ကမ္ဘာပတ်လမ်းကြောင်းအတွင်းမှာရှိတဲ့အာကာသအမှိုက်တွေကိုရှင်းလင်းဖို့ကြိုးပမ်းခဲ့တဲ့ဂျပန်အာကာသစူးစမ်းရေးအေဂျင်စီရဲ့မစ်ရှင်တစ်ခုဟာမအောင်မြင်မဲ့အဆုံးသတ်သွားခဲ့ရတယ်လို့တာဝန်ရှိသူတွေကဖေဖော်ဝါရီလ6ရက်နေ့ကပြောကြားလိုက်ပါတယ်။ကမ္ဘာပတ်လမ်းကြောင်းအတွင်းမှာဂျိုရူဟောင်းရဲ့ဆုံးဖြတ်ပစ္စည်းတွေနဲ့ဒုံးပျံတွေရဲ့အပိုင်းအစတွေအပါအဝင်အစအနအမှိုက
ကိုရှင်းလင်းမှုကျွမ်းမဲ့ရှင်ဟာအာကာသအမှတ်တွေကိုရှင်းလင်းမှုကျွမ်းမဲ့ရှင်ဟာအာကာသရှင်ကနေ အာကာသအမှတ်တွေကိုရှင်းလင်းမှုကျွမ်းမဲ့မင်းရှင်ဟာအာကာသရှင်ကနေမီတာ9ရာရှိတဲ့ကျိုးနဲ့ချိတ်ဆက်ထားတာဖြစ်ပြီးအဲဒီကျိုးဟာစတီးကျိုးမြင်တွေနဲ့အလူမီနီယံတို့နဲ့ပေါင်းဆက်ပြုလုပ်ထားတာဖြစ်တယ်လို့သိရပါတယ်။အဆိုပါမင်းရှင်ဟာပြုလုပ်နေစဉ်ပြဿနာတွေကလျင်မြန်စွာတိုးလာခဲ့ပါတယ်။ဒါပေမဲ့ပညာရှင်တွေဟာအခြေအနေတွေကိုပြန်လည်ထိန်းသိမ်းနိုင်မှုရပ်ပေါင်းများစွာကြ
ဒီကနေ့ဒီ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 နေ့
အစ်ရေးပြထွက်ရောင်ကြီးတွေကိုရှာဖွေစူးစမ်းမှုပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလအတွင်းကအစင်းမြင့်နည်းပညာသုံးဂျိုရုတလုံးကိုလွှတ်တင်ခဲ့ပါတယ်။ဒါပေမဲ့ဂျိုရုဟာပင်မအာကာသရှင်နဲ့အဆက်အသွယ်ပြတ်တောက်သွားခဲ့တာကြောင့်အစီအစဉ်မအောင်မြင်ခဲ့ဘူးလို့လည်းဖော်ပြထားပါတယ်။